ငါတော်တော်ချင်းနေတာလည်းတည့်ရတာနဲ့ဟာငါလည်းညံ့မှာပြီးရတယ်ဆိုတော့ဒီနေ့နေ့လေးပဲတက်ပြီးစီးရဲဆိုင်ပြလိုက်ရဲဆိုင်ဒီကောင်မပြလာကျွန်တော်စပင်းမြတ်တာဝါသနာမပေါ့ဆိုတာကျွန်တော်လည်းတည့်နေတာပဲနေရလေဟာငါ့ကိုတွေးလို့ရှင်ရဲလုံးမဲဆိုတာကြီးပဲငါစီတနာနဲ့မေးရတာအခုချိန်နေကျွန်တော်ကန်ကောင်းနေပဲပြောမှာပေါ့နော်ကျွန်တော်ရိုက်ခဲ့တဲ့ဇလန်းဒီအကုန်လုံးမှာစီနီယာအတယောက်
ယ်ပြီးတော့တယုတ်ဆောင်လည်းသူပဲဆိုတော့အဲ့လိုသူ့ဇက်ကိုသူစီးနိုင်တယ်ပေါ့နော်ဘေးမှာသူ့ကို support လုပ်မဲ့ director ရှိတယ်အဲ့ director နဲ့သူနဲ့အကောင်းဆုံးတိုင်ပင်ပြီးတော့ဟိုသူ့ဇက်ကိုသူကောင်းကောင်းစီးနိုင်တဲ့ခါကျတော့ကျွန်တော်တို့အလိုက်တင်လေးဝင်ပြီးကပေးရုံပါပဲအဲ့တော့ယုံကြည်မှုကတော့အပြည့်ရှိပါပဲဗျာဟုတ်ဒီကားလေးထဲမှာကျွန်တော်အဲ့လိုဟိုစေးသမား character လေးပါဗျာကိုခွန်သာချိုရဲ့ကားတော်တော်များများကျွန်တော်ရေးတာများပါဘောနော်ဟိုမရေးတာဆိုလို့ကျွန်တော်ပြီးခဲ့လွန်ခဲ့နှစ်လလောက်ပြရတဲ့ရှောက်တော်လန်းဆိုတဲ့စကားတစ်ခုပါလွန်ကျွန်တော်တော်တော်များများကျွန်တော်ရေးတာဒီစကားလေးကအချစ်ကားလေးဖြစ်တယ်ပြီးတော့အဲ့လိုအသေးကွဲတာကြီးလဲပါတဲ့ခါကျတော့ကိုပိုင်တဲ့ line ဖြစ်နေတဲ့ခါကျတော့ကိုပဲရေးပြီးတော့ငါပဲဆိုမယ်ကိုဖန်တီးတဲ့တခြင်းလေးကိုအတိမ်ဆောက်ကိုပဲသိတာဆိုတော့သူ့လည်းပေးမဆိုတော့ဘူးတော်တော်များများအိုးဇဝင်တေးဆိုရင်ကိုရေးပြင်သူကဆိုတာများတာ ਉਹ ငါလဲဆိုပြစေဆိုပြီးတော့မှကျွန်တော်ယူပြီးဆိုလိုက်တာပါဟုတ်ဒီကားကမကားတဝက်လောက်မှရေးတာရေးပြီးတော့ဟိုချက်ချင်းတီးပြီးတော့ချက်ချင်းဆိုတာဘာလို့လဲဆိုတော့ဘလောက်ပဲဇက်ကိုပေးပေးပေါ့နော်ဒီကားထဲမှာကိုပါနေခါကျတော့တဝက်လောက်ရိုက်ပြီးတော့မှကျွန်တော်မုလေးပို့ရလာတယ်ပို့ရလာတော့ဟိုချက်ချင်းကောက်ရေးပြီးတော့15မိနစ်လောက်ပါပဲရေးပြီးတော့ချက်ချင်းကောက်ပြီးဖန်တီးလိုက်တဲ့ချင်းလေးပါဟုတ်ဇက်ကောင်တွေကိုပဲရည်ညွှန်းတာပါဗျာ တရုတ်ဆောင်ပိုင်းနဲ့ပတ်သက်ရင်တော့ကျွန်တော်လိုအပ်ချက်တွေအများကြီးရှိပါတယ်ကျွန်တော်ဖျားပေးတဲ့အခွင့်အရေးလေးရှိလို့ဒါကျွန်တော်ရိုက်နေရပေါ့နော်ထပ်ပြီးစူးစမ်းကြရင်အများကြီးရှိသေးတယ်ဒီနောက်ထပ်ကားတွေမှာကျွန်တော်စူးစမ်းထားရတော့ရှိပါတယ်အကောင်းဆုံးတဖြည်းဖြည်းချင်းဟိုတရုတ်ဆောင်ပိုင်းနဲ့ရောပြည်သက်လက်ခံအောင်လို့စူးစမ်းပါပဲဗျာကျွန်တော်ကဇက်ကားထဲမှာသူ့ကိုကြိုက်တယ်လေသူကကျွန်တော်ပြန်မကြိုက်ဘူးအဲ့တော့အများတန်းကတော့ကစားလေးဖြစ်တာပေါ့အဲ့လိုအိုအခုချိန်ဒီကျွန်တော်ကံကောင်းနေပဲပြောရမှာပေါ့နော်ကျွန်တော်ရိုက်ခဲ့တဲ့ဇလန်းဒီအကုံလုံးမှာစီနီယာတရုတ်ဆောင်ကြီးတွေကအများနဲ့တွဲခေါ်တယ်အများနဲ့တင်ကြားပေးတယ်မမျက်လေးလည်းအဲ့တိုင်းပါပဲဗျာဟုတ်တခါလေကျရင်သူ့ရဲ့ဇလန်းတွေကလေလိုက်မမိဘူးလိုက်မမိဘူးဆိုတာဟိုကိုမကြုံဘူးတဲ့ကိုမသိဘူးတဲ့နယ်ပယ်တွေအကြောင်းကိုသူကဂမ်ဘီယာဆန်ဆန်လေးအရန်ဖွဲ့နှဲ့ပြီးတော့ဇလန်းဆန်ညိုရေးတက်တဲ့လူဆိုတဲ့အခါကျတော့လိုက်မမိဘူးဟိုဇက်ဖက်ယုံနဲ့လည်းမသိဘူးမေးကြည့်တယ်မေးကြည့်လို့သူရှင်းပြအောင်တော့မှနားမလည်သေးတဲ့အပိုင်းရှိရဲ့အဲ့တော့ဘယ်လိုလုပ်လဲဆိုတော့ဟိုထပ်မင်းလည်းစိတ်တူပါဆိုတော့လေဇက်ကားရိုက်တဲ့အချိန်ဝယ်ဆောင်လိုက်တယ်အဲဇက်ကားရိုက်တော့ကို့အရှိမအယုတ်ကြီးတွေကိုမြင်ရတော့မှဩဒီလိုပါလားဆိုပြီးတချို့ဇက်ဝင်ကန်းတွေကြတော့အဲ့လိုဇက်လန်းပြီးမှပဲနားလည်တဲ့ဇက်ဝင်ကန်းတွေတောင်ရှိရဲ့အဲ့လိုမျိုးပါဟိုကျွန်တော်တို့ကျွန်တော်ခရီးယန်တယောက်ဖြစ်တယ်ခရီးယန်ဆိုတဲ့အခါကျတော့ကျွန်တော်တို့စံစာထဲမှာတော့ပါတယ်အဲ့လိုကာလာပေတင်မကြီးရဆိုတဲ့အခါကျတော့သူစီကတော့အကူညီတော့ယူဖြစ်တာနဲပါတယ်ပေါ့ဟုတ်ဒီလိုကျွန်တော်မြင်ရတော့အခုပဲသူအနုပညာလောကဝင်လာမကြသေးဘူးဇက်ကားကြီးဇက်တိုက်ရိုက်တယ်တောက်လျှောက်မရက်မနာရိုက်တယ်ကျွန်တော်တို့ဟိုဒီနေ့ပွဲတာရှိရမနေ့ကညအထိကိုကျွန်တော်တို့နိုင်စင်းကိုရိုက်နေရတော့မယ်ဟိုပြောကျင်တဲ့ဘောကအဲ့လိုမစုံမနဲ့သူစူးစားတယ်အခုဒီကားဒီနေ့မိတ်ဆက်ပွဲလုပ်တယ်ဒီကားဖြင့်နောက်ထပ်နောက်ဒီလဒီကားပြပြီးတာနောက်ထပ်ပြမယ့်ကား ready ရှိရဲ့အဲ့ဒီအနောက်မှာပြမယ့်ကားလည်းရိုက်ထားပြီးသားအဲ့အနောက်မှာ၄၅ထွဲလောက်ထိကိုသူဇက်တိုက်ကိုဟိုအများနဲ့စူးစားနေတယ်ဇက်တွေဆိုလဲသူအချိန်မီးအများနဲ့စဉ်းစားနေတဲ့လူတယောက်ပေါ့နော်အဲ့တော့ဟိုစူးစားနေတဲ့လူတယောက်အတွက်ဒီအနုပညာလောကကရောဟိုပြိသက်ဒီရင်ထဲမှာနေရာတနေရာတော့ရှိပါတယ်လို့ဟုတ်သူကဟိုဇလန်းဇညုံကလည်းသူပဲပြီးတော့တရုတ်ဆောင်ကလည်းသူပဲဆိုတော့အဲ့လိုသူ့ဇက်ကိုသူစီးနိုင်တယ်ပေါ့နော်ဘေးမှာသူ့ကို support လုပ်မဲ့ director ရှိတယ်အဲ့ director နဲ့သူနဲ့အကောင်းဆုံးတိုင်ပင်ပြီးတော့ဟိုသူ့ဇက်ကိုသူကောင်းကောင်းစီးနိုင်တဲ့ခါကျတော့ကျွန်တော်တို့အလိုက်တင်လေးဝင်ပြီးကပေးရုံပါပဲအဲ့တော့ယုံကြည်မှုကတော့အပြည့်ရှိပါတယ်ဗျာကျွန်တော်တေးတေးဆိုတာကျွန်တော်ရဲ့ main professional line ပေါ့နော်ခုနပြောသလိုတရုတ်ဆောင်တာကျတော့ဟိုကျွန်တော်ကိုဖျားပေးတဲ့အခွင့်အရေးရှိလို့ဒါကျွန်တော်ဝင်လုပ်နေတာပေါ့မတူတော့မတူတေးတေးဆိုပိုင်းမှာတော့ပို့ပြီးတော့စိတ်အားထက်သန်ပြီးတော့ကိုကိုယ့်အတွက်ပို့ပြီးတော့အဆင်ပြေတာပေါ့ဟုတ်လက်လက်လက်မှာဆိုရင်ကျွန်တော်တို့ဟိုညီမလေးထိုင်စလီညီမလေးတို့ကထိုင်စလီနဲ့က
ကျွန်တော်တို့ဟိုရုပ်ရှင်ကားကြီးအတွက်ဇဝင်တေးဖန်တီးထားတယ်ပြီးတော့သူနဲ့လည်းစပ်ပြီးဖန်တီးစရာသချင်းတွေရှိရေပေါ့နော်သူအတွက်ရှိမယ်ပြီးတော့ဟိုနောက်ထပ်လာမယ့်ဇလန်တွဲတွေအတွက်ကျွန်တော်ပြီးတော့ရုပ်ရှင်ကားကြီးအထားတဲ့ဟာတွေအတွက်တော့ရှိပါတယ်ဟုတ်